မင်္ဂလာပါရှင်မိုးလေဝသနေ့စလားပြည်ရညချမှုဦးစီးဌာနကနေဒီဇင်ဘာလ22ရက်ဒီကနေ့နေ့ခုနှစ်နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပ်လီပင်လယ်ပင်နယ်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်တိန်နေငယ်ဖြစ်ထွန်းနေပြီးကျန်ဘင်္ဂလားပင်လယ်အော်တွင်တိန်တင့်တင့်မှတိန်ထူရနေပါမယ်ဒီကနေ့ညနေထိခမန်းချက်ကတော့ရှမ်းပြည်နယ်တွင်နေရာကွက်ကြားမှုထိကြောင်ရွာနိုင်ပါတယ
ကျွန်တော်တို့ရဲ့ဒီကနေ့ရှင်းပြနေတဲ့ချင်းပြနေလူတွေညာပူကျင်းများအနေငယ်ရှောင်းနေနိုင်ပါတယ်။နောက်နေ့ထပ်ခမန်းစကားတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်လူတွေညာပူကျင်းများအနေငယ်ရှောင်းနေနိုင်ပါတယ်။နေပြည်တော်ရှမ်းကုန်းမြို့မန္တလေးမြို့နယ်ဒီတစ်ဝိုက်အတွက်ဒီကနေ့ရက်ဒီခမန်းစကားတော့တိုင်းတင်းတင်းပြထုံး